ပါလားဒီမှာလဲ6နဲ့ဒီမှာလဲ10နဲ့ဒီမှာလဲ30ဟိုမှာလဲ80အသက်ရွယ်မျိုးမျိုးပါလားပြီးရင်ငါလဲတနေ့ဒီမှာရောက်ရမှာပါလားငါရဲ့ဘဝလဲဒီလိုတည်ပြီးရင်တည်ချင်းရဲ့တစ်ဖက်ကမှဘာဖြစ်မလဲမသိဘူးနော်ဖြေရောရအောင်ရှာရမယ်